ဒီနေ့မှာတော့အဖြစ်များကြတဲ့စီလံချောင်းပိုးဝင်တာနဲ့ပတ်သက်ပြီးတော့ပိုးသက်စေတောက်စရာမလိုပဲတက်တာသွားစေမယ့်နည်းလမ်းလေးကိုပြောပြပေးသွားပါမယ်။ကျွန်မကတော့မပွင့်ပြဝင်ပါဇေဝပညာရှင်ဖာမစစ်တက်ဦးဖြစ်ပါတယ်ရှင်။စီလံကြောင့်ပိုးဝင်ပြီးတော့စီပူတာစီကျင်တာစီအောင်တာကကလေးလူကြီးပေါ့နော်အသက်ရွယ်မရွေးမိန်းကလေးယောက်ျားလေးမရွေးတော်တော်များများဖြစ်လို့ရှိကြပါတယ်စီလံကြောင့်ပိုးဝင်လို့ရှိရင်ဘယ်လိုမျိုးလက္ခဏာတွေဖြစ်လို့ရှိလဲဆိုလို့ရှိရင်တော့စီခဏခဏသွားတာစီပူတာစီကျင်တာစီအောင်တာစီရအယောင်ရှင်တာစီထဲမှာသွေးပါတာစီရဲ့အနံ့ကပြင်းတာကြောအောင်တာဒီနံ့ရိုးအောင်ပေါ့နော်ခါးနေရာမှာနာကျင်တာဝမ်းပိုက်ချက်သားတွေနာကျင်တာလူကမူးဝေတာတွေကိုခံစားလို့ရှိပါတယ်နောက်ပြီးတော့ဒီစီလံချောင်းပိုးဝင်မှုတဲ့သူကလည်းပေါ့နော်ပြန်ပြီးတော့ဖြစ်နိုင်ခြင်းများတဲ့အတွက်ကြောင့်မလို့ဒီဖြစ်ဖူးတဲ့သူတွေကပေါ့နော်ပို့ပြီးတော့ဂယုတစိုက်နဲ့ကိုနေထိုင်သင့်ပါတယ်စီလံကြောင့်ပိုးဝင်တာတက်တာစေမယ်နီလန်းလေးတွေမပြောခင်မှာဘာကြောင့်ဖြစ်တတ်တာလဲဆိုတာကိုအရင်ပြောပြပေးချင်ပါတယ်ဒါမှလည်းသတိပြုစင်ကျင်နိုင်ပါပဲဖြစ်ပါတယ်စီလံကြောင့်ပိုးဝင်တာကဘာကြောင့်ဖြစ်တတ်တာလဲဆိုလို့ရှိရင်ရေတောက်နေလောနာစီးသွားခြင်းရဲ့နဲ့မသွားဘဲနဲ့အောင့်ထားတတ်တာတကူရည်တန့်ရှင်းမှုအားနေတာလင်းဆက်ဆံမှုများတာကြောက်ကက်မှကြောက်တေးတာစီချိုယောဂတို့ကိုဝင်ဆောင်ခြင်းတို့ပါလေအဖြစ်များပါတယ်နောက်ပြီးတော့အမျိုးသမီးတွေပေါ့နော်ဒီမိမကိုတန့်စင်စေးကြီးအသုံးပြုတာများတဲ့အတွေ့အကြုံမလို့လေဒီစီလံချောင်းပါပေါ့နော်ပိုးဝင်တာကဖြစ်တတ်ပါတယ်ကလေးမွေးတဲ့အခါမှာယူယူမွေးလမ်းချောင်းကနေမွေးဖွားတာကြောင့်မလို့လေတခါတည်းရန်စီလံချောင်းမှာပိုးဝင်တတ်ပါတယ်ကိုရဲ့မိမိကဖြစ်ခဲ့ဘူးရင်နောက်ပြီးတော့ကိုကကလေးဘဝတုန်းကဖြစ်ခဲ့ဘူးတယ်ဆိုလို့ရှိရင်လေစီလံချောင်းပါပေါ့နော်ပိုးဝင်နိုင်ခြေကပို့ပြီးတော့ညာပါတယ်စီလံချောင်းပိုးဝင်နေဆိုတဲ့အတိုင်းစီးသွားတဲ့လမ်းချောင်းစီအိမ်ကြောက်ကက်ပေါ့နော်စတာဒီမှာပိုးဝင်ခြင်း infection ဝင်ခြင်းဖြစ်ပါတယ်စီလံချောင်းပိုးဝင်နေလို့ခံစားပြီးဆိုတာ ਨੇ ပထမဦးဆုံးလုပ်တင်တာကတော့သတိတရားနေကိုရေများများတောက်ပေးဖို့ရလိုပါတယ်နောက်ပြီးတော့စီလံချောင်းပိုးဝင်တာကမိန်းကလေးတွေမှာဆိုလို့ရှိရင်ပေါ့နော်ဒီမိမကိုလမ်းချောင်းပိုးဝင်တာကြောင့်မလို့အဖြူစင်းတာအနံ့နံတာလိုပဲပေါ့နော်ဒီဘက်တီးရီးယားပိုးလေးတွေကအဲလမ်းချောင်းတစ်လျှောက်မှာပေါက်ပွားလာလိုပဲဖြစ်ပါတယ်အဲ့လိုမိမကိုပိုးဝင်တာကိုတက်တာစေဖို့အကြောင်းကိုလေVegan probiotic တောက်တင်နေဆိုတာလေးကိုပြောပြပေးခဲ့ဘူးပါတယ် Vegan probiotic မှာပြောခဲ့ဘူးတလို့ပဲအမျိုးသမီးတွေပေါ့နော်စီကျင်းစီအောင်စီပူအဖြူစင်မိမကိုရာရံပြီးတော့ဒီလိမ်ကားနေတဆင့်ပေါ့နော်ကုသယောဂတွေမဖြစ်အောင် probiotic တောက်ပေးလို့ရှိရင်တက်တာစေနိုင်ပါတယ်စီလံချောင်းပိုးဝင်လို့ရှိရင်လေဒီပိုးသက်စေတွေကိုပေါ့နော်အလွယ်တကူမတောက်စေချင်ပါဘူးဘာလို့လဲဆိုတော့ကြတော့ဒီပိုးသက်စေတွေကြောင့်မလို့ပေါ့နော်ကျမတို့ရဲ့စီလံချောင်းမိမကိုလမ်းချောင်းမှာရှိတဲ့အကျိုးပြုပေးနေတဲ့ဒီဗက်တီးရီးယားပိုးလေးတွေကိုမသေးစေချင်ပါဘူးသူတို့လေးတွေရှင်သန်ကြီးထွားနေပါလေဒီမအားခန္ဓာကိုယ်အတွက်ပေါ့နော်အများကြီးအကျိုးပြုစေမှာပဲဖြစ်ပါတယ်စီလံချောင်းပိုးဝင်လို့ရှိရင်အလွယ်တကူသက်သာစေတယ်နီလန်းလေးကတော့ cranberry စားပေးတာမျိုးလုပ်လို့ရတယ်လို့ cranberry ပါတယ်ပေါ့နော်ဆေးမျိုးတောက်ပေးတာလည်းလုပ်လို့ရပါတယ်အခုပြောပြပေးမယ် cranberry extract ပါတယ်ဒီ euro ကဲလိုမျိုးပေါ့နော်ဆေးမျိုးကိုလည်းတောက်လို့ရပါတယ် euro ကဲမှာပါတယ် cranberry ကဒီစီးပိုးဝင်နေလို့ရှိရင်ပေါ့နော်သက်သာစေတယ်လို့မဖြစ်အောင်ကအကွယ်တဲ့အနေနဲ့လည်းတောက်လို့ရပါတယ် cranberry ကဘာကြောင့်စီးပိုးဝင်တာကိုတက်တာစီတာလဲဆိုတော့ကြတော့ဒီစီလံချောင်းတစ်လျှောက်မှာရှိတယ်ပေါ့နော် pH level ကို low ဖြစ်နေအောင်သူကထိန်းသိမ်းပေးနိုင်တယ်ဗက်တီးရီးယားပိုးတွေဆဲမန်ဘရိန်ကိုပေါ့နော်ဝင်ရောက်မလာအောင်လည်းတားဆီးပေးတယ်ဒါအပြင်စီလံချောင်းတစ်လျှောက်မှာကြောင်ရမ်းနေတာမျိုးတွေမဖြစ်ဖို့လည်းပြုလုပ်ပေးနိုင်တယ်စီလံချောင်းပိုးဝင်တာကလူကြီးတွေမှာပေါ့နော်တော်တော်အဖြစ်များလိရှိတော့ကြတော့မဖြစ်အောင်ကျူတင်ကာွယ်ခြင်းတဲ့အနေနဲ့လဲ cranberry ပါတယ်ဆေးကိုတောက်ပေးမယ်ဆိုလို့ရှိရင်လဲတောက်လို့ရပါတယ် cranberry ဆိုတာပြောရလို့ရှိရင်တော့ဗောန
าะဒီကျမတို့ရဲ့ခန္ဓာကိုယ်အတွက်အများကြီးကိုကောင်းချီးပြုစေတဲ့အရာပဲဖြစ်ပါတယ်သူကကိုယ်ခံအားကိုကောင်းစေတယ်အိုမင်းရင်ရုံမှုကိုကာကွယ်ပေးတယ်အသားရည်ကိုလှစေတယ်ကင်ဆာကိုလည်းကာကွယ်ပေးတယ်အုန်းနောက်ဆွမ်းရည်ကိုလည်းမြင်ပေးတယ်ဝိတ်ထိန်ပေးတယ်နှလုံးအတွက်လည်းကောင်းစေတယ်နောက်ပြီးတော့ဒီသွားပိုးစားခြင်းကိုလည်းကာကွယ်ပေးနိုင်တယ်ဂျူရိုကဲဆီးမှဆိုလို့ရှိရင် green berry အပြင်ပေါ့နော်စီးလန်းချောင်းပိုးဝင်တာကိုကာကွယ်ပေးနိုင်တယ်ဗိုက်တာမင် B5 ပန်သိုတိနစ်အဆစ်ပါဝင်တာကိုတွေ့ရပါတယ် B5 ကအန်တီအောက်ဆီဒန့်အရှင်ရှိတော့ကြတော့ဒီရောင်ရမ်းနာတွေကိုလည်းပေါ့နော်လျှော့ချစေတယ်နောက်ပြီးတော့ဒီထဲမှာဆိုလို့ရှိရင်ဝင်လာတဲ့ဘက်တီးရီးယားလေးတွေပေါ့နော်ဒီစီးလန်းချောင်းတစ်လျှောက်မှာကတ်မနေအောင်ဓာတ်ဆီးပေးနိုင်တဲ့ L မက်သီယိုနင်းရဲ့ဒီစီးအိမ်အတွင်းမှာပေါ့နော်ပိုးတွေကိုတိုက်ခိုက်ပေးနိုင်တဲ့ကက်တလီစီးတန်ကိုထုတ်လုပ်ပေးနိုင်တဲ့ဗိုက်တာမင် D လည်းပါဝင်ပါတယ်စီးလန်းချောင်းပိုးဝင်လို့ရှိရင်ယူရိုကဲကိုတစ်နေ့တစ်လုံးပေါ့နော်တောက်ပေးနိုင်ပါတယ်ဘယ်ချိန်မှာတောက်တာကအကောင်းဆုံးလဲဆိုလို့ရှိရင်တော့ညအိပ်ရာဝင်မှာပေါ့နော်တောက်တင်ပါတယ်အမျိုးသမီးတွေစီးလန်းချောင်းပိုးဝင်လို့ရှိရင် vegan probiotic ကိုတောက်တင်တယ်လို့ဒီ euro ကဲကိုလည်းပေါ့နော်တွဲပြီးတော့တောက်ပေးနိုင်ပါတယ်ဘာကြောင့်လဲဆိုတော့ကြတော့စီးလန်းချောင်းပိုးဝင်လို့ရှိရင်ပေါ့နော် green berry ကတောက်တင်တယ်လို့ပဲ probiotic ကလည်းတောက်တင်တဲ့အထင်မှာပါဝင်လို့ပဲဖြစ်ပါတယ်ကဲဒါလားဆိုလို့ရှိရင်တော့အဖြစ်များကြတဲ့စီးလန်းချောင်းပိုးဝင်တာနဲ့ပတ်သက်ပြီးတော့ပိုးသက်စေတောက်စရာမလိုပဲပေါ့နော်သက်သာသွားစေမယ့်နီလန်းလေးတွေကိုသိသွားကြနိုင်မယ်လို့ထင်ပါတယ်ကုပန်ဝင်ခြင်းကိုပြန်လည်ဝေမျှဖို့ရအတွက်ဒီ post လေးကို share ပေးဖို့ရတောင်းဆိုချင်ပါတယ်အားလုံးပဲကျန်းမာရွှင်လန်းတဲ့နေ့ရက်လေးတွေပိုင်ဆိုင်နေကြပါစေရှင်